2022ခုနှစ်မှာလည်းမာစီနဲ့အတူအသက်ရှင်သောဖခင်နှစ်ပတ်တော်များကိုအပတ်တိုင်းတမန်ဖို့ရန်ရောက်ချင်းစီတိုင်းကိုဖိတ်ခေါ်ပါစေရှင်မင်္ဂလာပါနှုတ်ပတ်တော်ကျမချင်းအစီအစဉ်ကနေမိသားစုများအားလုံးကိုကြိုဆိုပါရစေနိုဝင်ဘာလသည်ကျေးဇူးတော်ချီးမွမ်းရာလဖြစ်လေတဲ့ကြောင့်မလို့နိုဝင်ဘာလထဲမှာဖခင်ကိုကျေးဇူးတော်ချီးမွမ်းခြင်းနဲ့တက်ဆိုင်တဲ့နှုတ်ပတ်တော်များကိုကျမနေကြပါရစေဒီဒုတိယပတ်မှာလည်းမိသားစုများအားလုံးနဲ့ဒီကွာကျမဖွင့်ရေးချေတိုင်းနှုတ်ပတ်တော်ကတော့တက်တာလုံးနဲ့ဩဝါဒစာပထမဆုံးအခန်းကြီး5အခန်းငယ်18ပဲဖြစ်ပါတယ်အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလော့အကြောင်းမူကားသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဖခင်သခင်အလိုတော်ရှိ၏အာမင်အာမင်အရာရာတိုင်းမှာဖခင်ကိုကျေးဇူးတော်ချီးမွမ်းဖို့ရန်အတွက်ဖြစ်ပါတယ်ဒီချိန်မှာတော့ကျွန်မအရှိကနေတိုင်ပေးမယ်အနောက်ကနေအားလုံးပဲတူတူကအိုက်ဆိုပေးပါနော်အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလော့အကြောင်းမူကားသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဖခင်သခင်အလိုတော်ရှိ၏အာမင်ကျေးဇူးတော်ချီးမွမ်းခြင်းကဖခင်အလိုတော်ရှိသောအရာဖြစ်ပါတယ်ဒီချိန်မှာတော့ကျွန်မအရှိကစာကြောင်းလေးပဲပြောမယ်ကျွန်မမဆိုတဲ့အကြောင်းလေးတွေကိုစူးစမ်းပြီးတော့မှဆိုပေးပါနော်အရာရာ၌အကြောင်းမူကားသင်တို့သည်ယေရှုခရစ်၌အာမင်အာမင်ကြိုးစားပြုလို့ဘုရားရှင်နာမကိုချီးမွမ်းတဲ့ဂျေဇုတင်ပါတယ်ဆက်လက်ပြီးတော့မှလည်း devotion မှာမိသားစုများအားလုံးနဲ့ပြန်လည်ဆုံတွေ့ကြရအောင် God bless you all